ပါလီဇောပါဒီကနေ့ဇူလိုင်လ18ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နင်းခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တန်တွင်းမြို့ကိုအေအေကထိရှုပ်ပြီးတဲ့နောက်စီအီအရာချင်းချောက်ခံလာရတဲ့တောင်ကုန်းမြို့မှာစစ်ကောင်စီတပ်သားတွေဟာမြို့ရဲကလူနေရပ်ကွက်တွေထဲကိုဝင်ရောက်လာပြီးတိုက်တရှုမှာနေရာယူကင်းပွန်ဝတ်တာတွေပြုလုပ်လာတဲ့သတင်းစစ်တွေမျိုးမီးကန် KC ရဲ့အကွက်စစ်တစ်ကိုစစ်ကောင်စီကမြေရှိမှဝင်ရောက်စီးနေပြီးပြည်သူရာနဲ့ရှိကိုဖမ်းဆီးခွာဆောင်သွားတဲ့တဲ့နဲ့ရခိုင်ကိုတည်ယူလာတဲ့ငွေသားကျပ်သိန်းပေါင်း6000နဲ့အတူဖမ်းဆီးခံရသူအယောက်20လောက်ဟာမိသားစုနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေတဲ့တဲ့ပအဝင်ထူခြားတဲ့တဲ့တွေကိုတင်ဆက်ပေးတော့ပါမယ်ရှင်ရခိုင်ပြည်တောင်ပိုင်းကအဓိကမဟာဗျူဟာအရအရေးပါတဲ့တန်တွေးမျိုးကိုအာရခတက်တော်ကတိမ့်ပိုက်ထင်ရှုပ်လိုက်ပြီးတဲ့နောက်စီအရာချင်းချောက်ခံလာရတဲ့စက္ကခငါအခြေဆိုင်ရာတောင်ကုန်းမြို့မှာစစ်ကောင်စီတပ်ကမြို့လီကအထက်မြင့်အဆောက်အဦတွေပေါ်မှာနေရာယူပြီးမြို့ထဲမှာကင်းပွန်ဝတ်တာတွေကိုပြုလုပ်လာတယ်လို့ဒေသခံတွေကပြောပါတယ်တောင်ကုန်းကံဘောစာဘန်ခွေးရှိရာအန်းတောင်ကုန်းလမ်းပိုင်းအန်းလမ်းမကြီးကအထက်မြင့်တိုက်တရှို့ပေါ်မှာစစ်ကောင်စီကနေရာယူမှုတွေပြုလုပ်လာနေပြီးမြေရှိမြို့ထဲမှာကင်းပွန်ဝတ်တာတွေကိုခက်ဆစ်ဆစ်ပြုလုပ်လာနေတယ်လို့တောင်ကုန်းမြို့ခံစီရဲအခြေအနေကိုလေးလာကြည့်ခန့်နေသူတယောက်ကနိုရင်းစရာသတင်းဌာနကိုပြောပါရယ်တောင်ကုန်းမြို့မှာစစ်စင်ကိုကေးမှုဌာနရှုစက္ကခငါအခြေစိုက်ထားပြီးခမရ544ခမရ346နဲ့မြို့မရေးစခန်းတို့ရှိနေပေမဲ့လက်ရှိမှာတော့အာရခတက်တော်ရဲ့ဝိုင်းဝန်းပိတ်ဆို့ထားတဲ့အနေအထားနဲ့အရင်ဆိုင်နေရပါရယ်တောင်ကုန်းမြို့ရဲ့တောင်ဖက်မှာတည်ရှိတဲ့တန်တွေးမြို့ကိုအေအေကတိုက်ခိုက်သိမ်းပိုက်ထားသလိုမျိုးရည်မြောက်ဖက်မှာရှိတဲ့မအီမျိုးကိုလေအေအေကတိမ့်ပိုက်ထင်ရှုပ်ထားပြီးဖြစ်ပါတယ်မျိုးရည်အရှိဖက်တောင်ကုတ်ပန်းတောင်ပြည်လန်းကိုလေအာရခတက်တော်ကပိတ်ဆို့ထားပြီးစက္ကခငါအနေနဲ့စစ်ကူတွေရရှိဖို့မလွယ်ကူတော့ဘူးလို့လေပြရပါတယ်စစ်တွေမျိုးမင်းကန်ရက်ွက်က KC အကွက်စစ်တစ်ကိုစစ်ကောင်စီတပ်ကဒူလနာ16ရက်နေ့ညချိန်ကဝင်ရောက်စီးနှင်ပြီးပြည်သူရနဲ့ရှိဖို့ဖမ်းဆီးသွားခဲ့တယ်လို့ပြရပါတယ်မြင်းစင်းနယ်နယ်လောက်ကစတင်ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်တင်နန်းစင်မွတ်စလင်လက်နက်ကိုင်တွေနဲ့ရဲတပ်ဖွဲ့ဝင်တွေကဝင်ရောက်စီးနှင်ပြီးတော့ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီလိုလိုက်ဖမ်းတဲ့အခါဝရုံသုံးကားတွေဖြစ်ပြီးကစီရေးရွာထေးကလည်းဖမ်းသွားတယ်လို့တိုက်ခန်းတွေထေးကလည်းဝင်ဖမ်းသွားတာလို့ဒေသခံတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်ဖမ်းဆီးခံရတဲ့သူတွေအထက်မှာစောင်းသားလူငယ်တွေအစိုးရဝန်ထမ်းတွေနဲ့အမျိုးသမီးတွေလေးပါဝင်ပြီးဖမ်းဆီးခံရသူအရေအတွက်ဟာစုစုပေါင်းအယောက်တရာလောက်ရှိနိုင်တယ်လို့ဆိုပါတယ်ဖမ်းဆီးခံရသူတွေကိုစစ်တပ်ကနဲ့ခေါ်ဆောင်လာပြီးအယောက်60လောက်ကိုစစ်တွေမြို့မရေးစခန်းမှာညှိရှိမှာအနှံ့ထားခဲ့ပြီးတော့တခြားသူတွေကိုစစ်တပ်ကခေါ်ဆောင်တော့တယ်လို့ပြောဆိုပါတယ်စစ်ကောင်စီရဲ့ထိန်းချုပ်မှုအောက်မှာရှိနေစေဖြစ်တဲ့စစ်တွေမြို့မှာစစ်ကောင်စီတပ်ကတကြောပြန်တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့2023ခုနှစ်နိုဝင်ဘာလကနေစပြီးအပြစ်မဲ့ပြည်သူတွေကိုနေစဉ်ဆိုသလိုနှင်းညမရွေးလိုက်လံဖမ်းဆီးနေတယ်လို့လည်းသိရပါတယ်။မင်းကန်ရက်ွက်ထေကအကွက်9ကနေအကွက်30အထိနေထိုင်တဲ့အမျိုးသမီးတွေနဲ့အမျိုးသားအယောက်150လောက်ကိုပြီးခဲ့တဲ့ဇွန်လ15ရက်နေ့ညအချိန်ကစစ်ကောင်စီတပ်သားတွေနဲ့စစ်တင်နန်းစင်မွတ်စလင်စစ်သားတွေကစစ်ကားစီစီနဲ့ရက်ွက်ထေဝင်ရောက်ဖမ်းဆီးသွားခဲ့သေးပါတယ်။ရန်ကုန်ကနေရခိုင်ကိုငွေလွေးငွေထုတ်လုပ်ဖို့တည်ဆောင်လာတဲ့ငွေစက်ခုကျပ်သိန်းပေါင်း6000ကျော်ကိုပြီးခဲ့တဲ့ဇူလိုင်လပထမပတ်အတွင်းကစစ်ကောင်စီကချောင်းသာကမ်းခြေအနားမှာဖမ်းဆီးလိုက်ပါတယ်။လက်ရှိအချိန်ထိဖမ်းဆီးခံရတဲ့သူတွေနဲ့အဆက်အသွယ်မရတဲ့အတွက်စိုးရိမ်စရာဖြစ်နေတယ်လို့ဖမ်းဆီးခံရတဲ့မိသားစုဝင်တွေနဲ့နှိဆက်သူတွေကနရင်းစရာကိုပြောဆိုပါတယ်။ဒီငွေတွေကိုရန်ကုန်ဘက်ကထုတ်ယူပြီးဤယာဝရီဘက်ကနေတဆင့်စက်လီနဲ့အတူလူအယောက်20လောက်ကရခိုင်ဘက်ကိုတည်ယူလာတဲ့အချိန်မှာအီယာဝရီတိုင်းချောင်းသာဖက်မှာဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့သူကစပြောပါရယ်လက်ရှိရခိုင်ပြည်မှာဘဏ်လုပ်ငန်းတွေမလီပတ်နိုင်တော့တဲ့အတွက်ငွေသားတွေရှားပါးနေတာကြောင့်စီးပွားရေးလုပ်ငန်းတွေလီပတ်ဖို့ခက်ခဲနေပါရယ်ဒီအတွက်ဒီငွေသားတွေကိုစီးပွားရေးသမားတွေကရန်ကုန်ကနေရခိုင်ကိုဆက်လီနဲ့ယူဆောင်လာကြရတဲ့အချိန်မှာအခုလိုဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့ဆိုပါရယ်စစ်ကောင်စီဟာပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလကလေးကကုန်သွယ်ရေးနဲ့ဆက်သွယ်ရေးမပြုလုပ်နိုင်အောင်ရခိုင်ကကားလမ်းရေလမ်းတွေကိုပိတ်ဆို့ပြီးအပြစ်မဲ့ရခိုင်ပြည်သူတွေအတိဒုက္ခရောက်ကအငတ်ပေးကြရအောင်အစီအစဉ်ရှိရှိပိတ်ဆို့ဆောင်ရွက်ထားတာပါ
ဒါကြောင့်ရမ်ဂျီမန်အောင်တောင်ကုတ်မင်းယာတန်တွေနဲ့ကြောက်ဖြူဖက်တွေကကုန်ပြည်တွေဟာတရားဝရီဖက်ကိုအရေးစွန့်ကလူသုံးကုန်ပစ္စည်းတွေတင်ဆောင်နေရတဲ့အပြင်လက်ရှိရခိုင်ပြည်မှာငွေသားတွေချပါလာတဲ့အတွက်ငွေစက်ခူတွေကိုလေးတည်ဆောင်လာကြရတာဖြစ်ပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်။ပြည်ရင်းသတင်းတပုတ်အနေနဲ့ကတော့စစ်ကောင်စီတပ်ထေးကလက်နက်ရှာအလင်းဝင်ရောက်လာတဲ့သူတွေကိုဝေတက်စီသိန်းကနေစက်သိန်းပေါင်း1000အထိရှိမိမဲ့အစီအစဉ်ကိုကိုကန့် MNDAA ကဇူလိုင်လ14ရက်နေ့မှာထုတ်ပြန်ကြေညာထားပါရယ်အလင်းဝင်လာတဲ့သူတွေကိုစုငွေရှိမြင့်ခြင်းဆိုင်ရာပြဋ္ဌာန်းချက်တွေထေးမှာစစ်တေအလင်းဝင်လာသူအတွက်ငွေကျပ်စီသိန်းဖြစ်ပြီးလက်နက်နဲ့တကွအလင်းဝင်ရောက်လာတဲ့သူတွေအတွက်ငွေကျပ်15သိန်းရှိမြင့်ပေးမယ်လို့ပါရှိပါရယ်ဒုဗိုလ်အဆင့်ကနေဘူကြီးအဆင့်အလင်းဝင်လာသူအတွက်ငွေကျပ်သိန်း20ဖြစ်ပြီးလက်နက်နဲ့တကွအလင်းဝင်ရောက်လာတဲ့သူဖြစ်ရင်ငွေကျပ်25သိန်းရှိမြင့်ပေးမယ်လို့ဆိုပါရယ်ဘုံမူးကနေဘုံမူးကြီးအဆင့်ရှိသူတယောက်အလင်းဝင်လာရင်လေငွေကျပ်သိန်း30နဲ့လက်နက်အတူပါလာခဲ့ရင်ငွေကျပ်35သိန်းအထိရှိမြင့်ပေးမယ်လို့ဆိုပါရယ်ဒါအပြင်စစ်ကောင်စီတပ်ကတာဝန်ထမ်းဆောင်သူတွေကိုဝါဒဖြန့်တာစီးယုံတာနဲ့အလင်းဝင်သူရှိလာရင်ဆောင်ရွက်ပေးသူတွေကိုထပ်မံစုငွေရှိမြင့်ပေးမယ်လို့ဆိုပါရယ်လက်နက်ကြီးတွေကင်ဆောင်တေဆောင်ပြီးအလင်းဝင်လာတဲ့သူတွေတပ်စခန်းကလက်နက်ကြီးတွေကိုအာဏာသိမ်းလက်နက်ကိုင်အဖွဲ့အသုံးမပြုနိုင်အောင်ဖျက်ဆီးလိုက်ပြီးအလင်းဝင်လာတဲ့သူတွေကိုလေစုငွေတွေရှိမြင့်သွားမယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တန်ရှက်ကတင်ကားနဲ့တခြားပုံလန်းသုံးအကြီးစားစီရီကရိယာတွေကိုဖျက်ဆီးခဲ့ရင်စုငွေကျပ်သိန်း1000ရှိမြင့်မှာဖြစ်ပြီးရဟဲရင်ပို့ဆောင်ရေးလီရင်နဲ့တခြားလီရင်အမျိုးအစားတွေကိုဖျက်ဆီးပြီးအလင်းဝင်ရောက်လာတဲ့သူတွေကိုစုငွေကျပ်သိန်းပေါင်း1000ရှိမြင့်ပါမယ်လို့သိရပါတယ်။ဒါ့အပြင်အထက်အရာရှိတွေကိုထိန်းချုပ်ပြီးအလင်းဝင်လာတဲ့သူတွေကိုစုငွေကျပ်သိန်း100ရှိမြင့်မယ်လို့ MNDAA ကထုတ်ပြန်ထားပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အိုမန်နိုင်ငံဝါဒီအယ်ကာဘီယာကရှီးယိုက်ဘလီအနားမှာဇူလိုင်လ16ရက်နေ့ကဖြစ်ပွားခဲ့တဲ့ပစ်ခတ်မှုအတွင်းလူ6ယောက်ထက်မနည်းသေဆုံးပြီးအယောက်30လောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အိုမန်ရေတပ်ခွေကပြောကြားပါတယ်တော်ဝင်အိုမန်ရေတပ်ခွေကကနဦးရရှိထားတဲ့တရင်အရာဝါဒီအကာဘီယာဒေသမှာရှိတဲ့ဗလီတစ်ခုအနားတစ်ဝိုက်မှာပစ်ခတ်မှုတွေဖြစ်ပွားခဲ့တာလို့သိရပါတယ်အခုလိုပစ်ခတ်မှုဖြစ်ပွားရတဲ့အသေးစိတ်ကိုအိုမန်ရေတပ်ခွေကတရင်ထုတ်ပြန်တာမရှိခဲ့သလိုတိုက်ခိုက်မှုအတွင်းတန်တရားရှိသူကိုလည်းဖော်ထုတ်နိုင်တာမျိုးမရှိသေးဘူးလို့ဆိုပါတယ်ဒါပေမဲ့ DW ရဲ့တည်င်းမှာတော့ဒီပြစ်ခတ်မှုကို IS အဖွဲ့ကပြုလုပ်ခဲ့တယ်လို့အဲ့ဒီအဖွဲ့ကဝန်ခံပြောကြားထားပြီးတင်းဆုံးသူ6ယောက်အထိမှာပါကစ္စတန်နိုင်ငံသား4ယောက်ပါဝင်တယ်လို့ဖော်ပြထားပါတယ်။နရိစရာတည်င်းဌာနရဲ့နေ့စဉ်တည်င်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေးထူးခြားတဲ့တည်င်းတွေကိုဆက်ပြီးတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ကျမတို့နရိစရာကထုတ်လွှင့်တဲ့တည်င်းတွေကို www.narizara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါ रे Narizara ရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါ रे အားလုံးကျန်းမာရှင်လန်းကြပါစေရှင်